ตัวหลู่ในญาติไร้มาบ่โกเลยสู้ไอ้ม้าเลยจะตาไม่สร้างชื่อมูจะตายเว้ยปะเลยโหอยั่วจ่อเลยบ่าเลิกบ่าบ่ตูรุนี่มาจ้ะเหรอไอ้กะเลหลู่จีหาจับป่าวอีจะตายเอาอีอจีจีเว้ยสู้ไอ้หลู่เปาะตัวจ้ะล่ะสรอกตาอีรัวแลหลู่เลยสู้เลยซั่นเลสู้เลยก้าวๆเลยကိုစားရတဲ့ပိုကောင်းအောင်ပေါ့เนาะဆန်လေးဆိုလဲကောင်းကောင်းလေးအဲ့လိုစက်သားဆိုလဲအတုံးကြီးကြီးနဲ့ဘလောက်ပဲဈေးကြီးနေနေအဲ့တော့အဲ့လိုမျိုးလေးပေါ့ကောင်းကောင်းမှတကယ်ကောင်းကောင်းလေးတတ်တတ်ရရလေးပေါ့အတုံးမြုပ်ဆုံဆုံလေးလေးနဲ့တနတ်စာလေးကိုကောင်းကောင်းလေးစားစေချင်တာလေအဲ့ခါမှာသူတို့ကလည်းလေပီတိတွေဖြစ်ပျော်ပြီးတော့လေဟာဟာစက်သားတော်ဟောဘောဟာဟဲ့အထမင်းကလည်းမွေးနေတာပဲအဲ့လိုမျိုးလေးပြီးလို့ရှိရင်သူတို့အဲ့မှာလေးအိမ်နေမှာလေးအဲ့လိုမျိုးဒီလိုမျိုးစားနေကြလေးကလွေးလူကြီးအရန်ပီတီဖြစ်ဖို့ကောင်းတယ်ဒီနေ့လူလေးကဟိုပထမတပိုင်းကတော့မီဒီယာပရဟိတအဖွဲ့တွေရာလေကိုဝေးလင်းတို့ဦးဆောင်တဲ့အဖွဲ့တွေအားလုံးကတရားစာအဲနောက်ထပ်ကဒါလေးကတော့ဥစား USA ကဘဘဦးဝင်းနိုင်ရဲ့85နှစ်ပြည့်မွေးနေ့ဆိုပြီးတော့တာသမီတွေကလှူဒန်းပေးတာကအယောက်400စာပါဒီနေ့ကတော့တွေ့ရပိုင်းကတော့ချက်ပဲတရက်ချင်းတော့နောက်ပြီးရခါကြတော့ပေါ်ဆမ်းမွေးထမင်းလေးရဲ့အာတုံးမြုပ်အစုံနဲ့ငပြရည်ကျော်လေးနဲ့လှူရမ်းပါတယ်ရှင်မီဒီယာတွေကကြတော့ချက်အာလူစီပြန်အဲနောက်ကတော့မြစ်ကျော်လေးရဲ့အာငပြရည်ကျော်ရဲ့တိုးစီယာအစုံနဲ့ပါပေါ်ဆမ်းမွေးထမင်းလေးပါပဲရှင်ဒီနေ့ရရှာတော့ဒီတိုင်ရဒီပပက်လေတွေလှူနေရင်းတယ်ဒီနေ့ရလေးကလာအလူခံတယ်ဟိုရည်တွေရမ်းကြည့်နေချိန်မှာကျွန်တော်တို့ရမ်းဒုက္ခရောက်နေလို့ပါဆိုတော့ခါကြတော့လာကြည့်ရတခြားမျိုးတွေကဟိုဟာတောင်တကုံရှိတယ်အဲ့တော့တောင်တကုံတို့မြောက်တကုံတို့အာနောက်ပြီးတော့အိမ်မြောက်ဥက္ကလာအဲ့ဒီအိမ်တောင်ဥက္ကလာထဲမှာဆိုရင်စီမံကိန်းကျူးတို့အဲ့လိုမျိုးတွေရှိတယ်အဲ့ဒါအဲ့လိုမျိုးတွေပေါ့အဲ့ဒီနေရာတွေကိုလည်းသွားရတာပေါ့နော်သွားကြည့်ရပေါ့ဒီတကုံစိတ်ကမ်းမှာဆိုလို့ရှိရင်လေတာကြီးလောက်ချောင်းချောင်းပြီးလှူနေတာလှူနေတာကိုအဲ့ထဲမှာတာကြီးတကယ်တမ်းအာဟိုဘလို့လှူပြတဲ့နေရာ10နေရာလောက်ပဲရှိရအသွားနေနေမှာဟဲ့ဒီနေရာလေးငါမလှူဘူးဆိုတော့အာသွားကြည့်လိုက်တဲ့အခါကျလို့ရှိရင်အာနောက်တစ်မြို့နယ်ဖြစ်နေတာပေါ့တကုံစိတ်ကဲမာကိုခက်ခဲတဲ့နေရာတော်တော်များတာပေါ့ဘာဖြစ်လို့လဲဆိုတော့အဲ့တနေရာတဲကဟိုတစ်ခါတစ်ခါကျရင်လှူလိုက်လို့ဥမာဖြင့်အလှရှင်ကွာအာ100 200လောက်ပဲလှူတယ်ဆိုလို့ရှိရင်မလောက်ငါ့ဘူးလေကြံခဲ့တဲ့အခါကျစိတ်မကောင်းဘူးအဲ့တော့နောက်တစ်ခါကျလို့ရှိရင်များများလေးလှူပြပါမယ်တကယ်လိုအပ်တဲ့နေရာကိုဆိုတဲ့အခါနောက်တစ်ခါအလှရှင်ကများများရှိရင်လှူပေးပါတယ်ပြောင်းလဲသွားတာတော့သူတို့ကလေအဲ့လိုမျိုးပေါ့ဟိုဒီတစ်ခါမှာဟိုနှွေရသည်ရေခမ်းလို့တိုင်အမရေကျမတို့တော့ရေမရှိလို့ဆိုရေတွေလှူပေးပေါ့ရေတွေလှူပေးတဲ့အချိန်မှာနောက်တစ်ခါကျရေကြီးလို့မရေတပင်းပဲချက်တိုင်းလို့ဆိုအဲ့အရမျိုးပေါ့အခုဆိုရေတက်နေရလေဒါပြန်ကျသွားတာအဲ့လိုမျိုးပေါ့အဲ့လိုမျိုးတစ်ခေါက်နဲ့တစ်ခေါက်ကတော့ဒုက္ခမတူအဲ့ပေါ့သူတို့တွေရဲ့အခြေအနေတွေကတော့တိတ်ပြီးတိုးတက်ပြောင်းလဲလာတော့မရှိဘူးပေါ့အာတိုးတက်ပြောင်းလဲလာတော့ကလေးတွေပဲရှိပဲပီတီကလေတခါနဲ့တခါမတူတခါတခါအဲ့လိုအလှရှင်ကလေအာအခုဆန်းနှက်ပြီးအာစီရဲကြက်ဥရဲအဲ့လိုမျိုးပြပြဆုံးလှူတဲ့ခါကြလဲသူတို့အတွက်ကိုပြောရတယ်နောက်တစ်ခါကျတချို့အလှရှင်တွေကထမင်းဟင်းလှူပြီးလို့ရှိလို့ရှိရင်အဲ့ဒီအဲနောက်ကနေပြီးတော့ဟိုနောက်ကဟိုဟာဘယ်လိုခေါ်မလဲဆိုတော့မုတ်ကလေးတွေအေးလေးတွေရေလေးတွေအဲ့လိုမျိုးလှူတဲ့အခါကျလဲသူတို့အတွက်ကိုကလေပြောရတယ်ဗျထမင်းစားပြီးလို့ရှိရင်ဟဲ့အချို့တဲစရာမုတ်ကလေးရဲ့အေးလေးရဲ့အဲ့လိုမျိုးပြောရပါတယ်အမှန်တိုင်းပြောရရင်လူတရာဆိုလို့ရှိရင်ဟိုပါလေဘလို့ပါလူတရာဆိုစဲအိမ်လောက်တဲ့ကုံသွားတဲ့အိမ်မှာဆယ်ရလောက်ရှိရတာတိုင်းရအိမ်ရှိလူကုံထွက်ခိုင်းတာ哦အဲ့ဒါဆိုတော့အာအ ਨੇ ဆုံးတော့ဟိုလူတရာဆိုလို့ရှိရင်တော့တခြားလူလေးတွေနဲ့အဲ့လိုပေါင်းပေါင်းပြီးတော့အဲ့လိုမျိုးအဲ့လိုရှင်ပေါင်းပြီးလူလို့ရတာပေါ့တရာစာကို3,000-4,000ပါတော့တိုင်းရဲ့ Viber Phone 09 51 81 336နောက်တစ်ခါကြတော့093 954 193ကိုဆက်သွယ်ပြီးတော့လူတန်းလို့ရပါတယ်ရှင်